အားလုံးပဲမင်္ဂလာပါရှင်ဒီနေ့မှာတော့ကုန်ကြတတ်တာပြီးတော့အရန်ကိုစားလို့ကောင်းတဲ့မုတ်လေးတစ်မျိုးကိုလောက်ပြသွားမှာဖြစ်ပါတယ်ဒီမုတ်လေးကတော့ရွှေဖြိုသီးနှက်ကတ်ကြော်မုတ်လေးပဲဖြစ်ပါတယ်အတွင်းသားနူအီပြီးတော့ပြင်ခုံချွတ်ချွတ်ကလေးနဲ့အရန်ကိုစားလို့ကောင်းပါတယ်ပြီးတော့လုံနီလေးကလည်းအရန်ကိုလွယ်ကူပါတယ်ရှင်ကဲဒါဆိုမလို့စားဖို့တဲသေးလို့စားရအောင်ဖြဲဝီလေးကိုဆော်လေးလေးတက်ပြကြပါအောင်နော်အရင်ဦးဆုံးရွှေဖြိုသီးတစ်စိတ်ကိုဒီလိုမျိုးအခွန်ကိုနှွာပြီးတော့မထုံပွားနေသားလေးတွေထိထားပေးလိုက်ပါတယ်ဒီမော်လီယာဆိုလို့ရှိရင်နှက်ဖက်ဆက်စိတ်ကလေးနဲ့ပေါ့နော်အနှက်လေးမျိုးအရင်ကိုစားလို့ကောင်းပါတယ်လှုပ်ရှားကြည့်ကြပါနော်အကုန်ကြလိုက်တာပါတယ်ရှင်ပြီးတာနဲ့ရေဆဲတက်တင်ပေးထားလိုက်ပါတယ်ရွှေဖြုံသီးကိုရေဆဲပြီးရနဲ့ပေါင်းမခွက်ထဲကိုထည့်ပေးလိုက်ပါတယ်ပြီးရနဲ့အဖုံလေးအုပ်ပြီးတော့သူ့ကို15မိနစ်လောက်ပေါင်းထားပေးလိုက်ပါတယ်ရှင်ကဲဖြူတို့ပေါင်းထားလိုက်တာ15မိနစ်ပြည့်သွားပြီဆိုလို့ရှိရင်တော့အဖုံလေးဖွင့်ပြီးတော့ဖြူတို့ခရင်လေးနဲ့ထိုးဆန်းကြည့်လိုက်ပါမယ်နော်ဖြူရဲ့ရွှေဖြုံသီးလေးကချက်သွားပြီဆိုလို့ရှိရင်တော့ပုဂံတစ်လုံးထဲကိုပြောင်းထည့်ပေးထားလိုက်ပါမယ်ပြီးရင်တော့ခရင်လေးနဲ့ခြေထားပေးလိုက်ပါမယ်ရှင်ကဲဖြူတို့ချေထားတဲ့ရွှေဖြုံသီးကလည်းလုံးဝညက်တော့ပြီဆိုတာနဲ့သူ့တဲကိုတကြားထမင်းစားစုံ၃စုံနဲ့တဝက်စာနဲ့စားလက်ဖက်စုံတဝက်စာလောက်ကိုထည့်ပေးလိုက်ပါတယ်။ပြီးတော့ကောက်ညင်မုံဟိခက်စုံမမောင်၂စုံစာနဲ့ပီလော့ပီနတ်ကော်မုံထမင်းစားစုံနဲ့၂စုံနဲ့တဝက်စာကိုထည့်ပေးလိုက်ပါတယ်။ပြီးရနဲ့အားလုံးကိုနှက်သွားအောင်လက်လစ်နဲ့ပဲနှက်သွားပေးလိုက်ပါတယ်ရှင်။မုတ်ကိုနဲ့တွားရင်နဲ့တွားရင်နဲ့မုတ်သားလေးကနည်းနည်းလေးပြော့နေတယ်လို့ခံစားရတာနဲ့နောက်ထပ်ကောက်ညင်မုတ်ကိုဟင်းခက်စုံနဲ့တစိုးစာကိုထပ်ထည့်ပေးထားလိုက်ပါတယ်။စုစုပေါင်းဆိုလို့ရှိရင်တော့ဟင်းခက်စုံနဲ့သုံးစိုးစာပေါ့နော်ဖြိုထည့်ထားလိုက်တာကောက်ညင်မုတ်။ပြရနဲ့အုံနိုးထမင်းစာစုံတစိုးစာလောက်ကိုထည့်ပြီးတော့အားလုံးကိုတမတော်အောင်နှဲထားပေးလိုက်ပါတယ်။ဒီနေရာမှာဖြိုလို့ပဲပေါ့နော်တကယ်လို့မုတ်သားကိုပြော့တယ်လို့ခံစားရရင်ကောက်ညင်မုတ်ကိုကိုလိုအပ်တဲ့လောက်ထပ်ထည့်နိုင်ပါရဲ့နော်။ကဲမုတ်သားလေးရလဲဖြူတို့လိုချင်တဲ့ပုံစံလေးရပြီဆိုလို့ရှိရင်တော့စပြီးတော့လုံပေးလိုက်ပါမယ်နော်ဒါကတော့မုတ်လေးကိုလုံပြီးလို့ရှိရင်ကက်ဖိုးတွေပြင်ဆင်ထားတဲ့နှံအမဲနဲ့ဖြူလေးပဲဖြစ်ပါတယ်ဟာလို့ဆက်သရှိပြီဆိုလို့ရှိရင်ဖြူတို့စပြီးတော့မုတ်ကိုလုံပေးလိုက်ပါမယ်ရှင်အရင်ဦးဆုံးမုတ်ကိုကိုလိုအပ်တဲ့လောက်ယူပေးလိုက်မယ်ပြီးလို့ရှိရင်တော့ဒီလိုမျိုးလုံလေးတွေလုံထားပေးလိုက်ပါမယ်နော်အလုံးလေးရပြီဆိုလို့ရှိရင်ဖြူတို့နှဲလေးနဲ့ဒီလိုမျိုးကတ်ထားပေးလိုက်ပါမယ်နော်လူထားပေးလိုက်ပါမယ်ရှင်ဖြူကတော့နှံ၂ယောင်စလုံးကိုသုံးထားရပါတော့နော်ဒီနေရာမှာကိုကြိုက်တဲ့အယောင်ကိုသုံးနိုင်ပါတယ်တယောင်နဲ့သုံးမယ်ဆိုလည်းရတယ်ပေါ့နော်ပြီးရနဲ့နှံလေးနဲ့ကတ်သွားအောင်ပြန်ပြီးတော့လုံထားပေးလိုက်တယ်လုံပြီးတာနဲ့ဘန်လေးတစ်ခုထဲမှာစစ်စစ်ရေလေးတွေထည့်ထားပေးလိုက်ပါတယ်ကဲဖြူတို့အားလုံးလုံးလုံးပြီးပြီဆိုလို့ရှိရင်ဖြူတို့စပြီးတော့ကြော်ပေးလိုက်ပါမယ်နော်ရေအုံဆုံးစီကိုရေပူအောင်တဲလိုက်မယ်စီပူလာပြီဆိုမှမုတ်လုံးလေးတွေကိုထည့်ပြီးတော့ကြော်ပေးလိုက်ပါမယ်နော်ကဲပြီးရင်တော့ဖြူတို့ဟိုဘက်ဒီဖက်လေးတွေကိုပြန်လှန်လေးလောက်တာပေးလိုက်ပါမယ်နော်မုံလုံးလေးတွေကိုဖြူတို့ရဲ့မုံလုံးလေးကလုံးဝရွှေရောင်လေးတန်းလာတဲ့ထိပေါ့နော်ဟိုဘက်ဒီဖက်လေးပြန်ပြီးတော့ကြော်သွားပေးလိုက်ပါမယ်ရှင်ဖြူတို့ကြော်တဲ့အချိန်မှာဒီလိုမျိုးလေးပေါ့နော်အိုးကိုလှုပ်ပြီးတဲ့ကြော်သွားပေးနိုင်ပါတယ်နော်ကြော်သွားရင်ကြော်သွားရင်နဲ့မုတ်လေးကနည်းနည်းလေးရွှေရက်လေးတန်းလာပြီဆိုလို့ရှိရင်တော့မိကိုနည်းနည်းလေးပြင်းပြင်းလေးထားပြီးတော့ဖြူတို့ခဏလောက်ကြော်သွားပေးလိုက်ပါမယ်နော်ဒါကကျတော့စီမအောင်ရအောင်ပေါ့နော်ဖြူတို့မုတ်ကိုကြက်ခါနေပြီဆိုလို့ရှိရင်မိကိုနည်းနည်းလေးပြင်းပြင်းလေးထားလိုက်မယ်ပြီးလို့ရှိရင်တော့ခဏလောက်ကြော်ပေးလိုက်မှာပေါ့နော်ပြီးရင်တော့ဒီမျိုးအိုးလေးကိုဒီမျိုးလှုပ်ပြီးတော့ကြော်သွားပေးလိုက်ပါမယ်နော်ကဲအယောင်လေးကလည်းလုံးဝကိုယ်စိတ်တိုက်ကြနေပြီအဆင်ပြေနေပြီဆိုလို့ရှိရင်တော့ဖြူတို့ဆက်ထုတ်ပေးလိုက်ပါမယ်နော်ကဲဒီနေ့ဟာဆိုလို့ရှိရင်တော့ဖြူရဲမုတ်လေးကလောကကျက်နေပါပြီ။အယောင်လေးရဲ့လောကရွှေရောင်လေးတွေတန်းနေပြီပေါ့နော်။ဒီလိုမျိုးလုံးလုံးလေးနဲ့အနက်လေးမှွေပြီးတော့အယောင်လေးရလည်းရွှေရောင်လေးတန်းလာပြီဆိုလို့ရှိရင်တော့စကားနဲ့ဆက်ထုတ်ပေးလိုက်ပါမယ်နော်။ကဲခုဆိုလို့ရှိရင်တော့ဖြူတို့ရဲ့ရွှေဖြိုသီးနှက်ကတ်ကြော်မုတ်လေးကတော့စားဖို့စစ်သဖြင့်နေပါပြီရှင်။စားလို့လည်းအရင်ကောင်းပြီးတော့လုံနေလေးကလည်းအရင်လွယ်ကူတာမို့ဒီဗီဒီယိုလေးကအားလုံးအတွက်စေပြေမြန်မြန်နေပါရှင်။ဖြူရဲလေးကိုဆုံးနေကြည့်ပေးသူရဲ့အားလုံးကျေးဇူးတင်ပါရှင်ဖြူရဲနမို့သူတို့ကိုအားပေးကြပါအောင်လို့ပြောချင်ပါတယ်ရှင်ကဲအဆိုးဖြူရဲနမို့သူတို့ပြောစင်ကြမယ်နော်အားလုံးဘိုင်